မင်္ဂလာညာချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဝန်းနိုင်ရွှေ့ပြီးသားရေးသားထားတဲ့သေရွာနှစ်ခါပြန်တဲ့ကိုဖိုးတူးဆိုတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါညာငွေချင်းမင်းမြို့မှာအခြေအနေကောင်းနေတယ်ဆိုဒီလိုပါပဲကွာလှုပ်လှုပ်ဆဆပေါ့စာရီဘာရီလဲရေးတယ်ဆိုဟိုဟာဒီဟာလေးပါကွာမင်းရေးတဲ့ဝတ္ထုတွေငါတို့ဖတ်ရပါလေအမေတေဟုတ်ပါလားငါတို့ရွာကလေးကိုအထင်မသေးပါနဲ့ကွာရွာကစာကြီးတိုင်းမှာလာစင်ထုံမဂ္ဂဇင်းတို့ခံပီးရလောကတို့သဲထိတ်ရင်ပိုတို့မောင်ညိုမိုင်းစီစဉ်တော်တို့အကုန်ရှိပါလေ။လာစဉ်လဲဝဲတယ်။အဲ့ဒီအထက်ကမင်းရေးတာတွေကိုဖတ်ရပါလေ။ကောင်းတာပေါ့ကွာ။ငါလဲအခုအချိန်ရတာနဲ့ရေးပြတာပါ။မင်းကစာရေးဆရာဆိုတော့စိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းလေးတွေပြောပြရမယ်။အေးပြောစမ်းပါတငယ်ချင်းရဲ့။ငါလဲဇာတ်လမ်းရှာတာပေါ့။နေုံကွာ။ငါဇာတ်လမ်းကိုမပြောခင်မင်းအောင်ခွေးပဲ။မင်းအဖိုးရဲ့အကြောင်းကိုအရင်ပြောလိုက်ပါ။ရှေ့တုန်းကလူကြီးတွေဘလောက်တောင်မှညံ့များတဲ့အကြောင်းခွေးပိန်ဟုတ်လား။ဟုတ်တယ်တငယ်ချင်းရဲ့သူ့ရဲ့နာမည်ကခွေးပိန်သူ့အကူကကိုခွေးကြီးတဲ့ညီမလေးကခွေးဖြူမသူ့ဘာကြီးကကိုခွေးတူတဲ့သူ့အဖေကကိုခွေးညိုတဲ့သူတို့ရဲ့အဖိုးကြတော့ဦးဘိုးစင်နဲ့ကွာ။အခုလေသူတို့ရဲ့အဖိုးဦးဘိုးစင်အကြောင်းကိုမင်းကိုနားထောင်ကြအောင်ပြောခိုင်းနေတာ။ကျွန်တော်ကသူတို့ပြောပြတဲ့နံပါတ်တွေကိုကြားရတဲ့အခါမှာခေါင်းတော်မှာချာချာလဲချင်းလာပါတယ်။ဦးဖိုးစင်ဦးခွေတို့ဦးခွေညိုကိုခွေကြီးကိုခွေပိန်ခွေပြုံမာတဲ့အားလုံးမှာတိရစ္ဆာန်နံပါတ်ဖြစ်တဲ့ခွေတဲကမထွက်ကြတော့ပါဘူး။ကြီးလဲရှိချင်ပါတယ်။သို့ပါတော့လဲတစ်ဖက်သားကိုစော်ကားသလိုဖြစ်မှာဆိုတာကြောင့်မရှိဖြစ်တော့ပါ။ဟုတ်လေဟုတ်ပါတယ်။ကျွန်တော်တို့ရဲ့မြန်မာလူမျိုးများသည်ရှိရခင်ကမိမိတို့ရဲ့သားသမီးများကိုချစ်စနိုးဖြင့်တရိတ်ဆန်နာမည်တွေကိုမှဲ့ခေါ်လေးရှိကြပါတယ်။သို့ပါတော့လဲအခုလိုမျိုးတဆွေလုံးတစ်မျိုးလုံးကိုမှဲ့ခေါ်နေသည်ကိုတော့အခုမှပဲအံ့ဩစွာဖြင့်သိလိုက်ရပါတယ်။ကဲပြောစမ်းပါအောင်ကိုခွေးပင်ရဲ့ခမားအဖိုးရဲ့အကြောင်းလေဒီလိုဆရာရဲ့ကျွန်တော်ကဒီရွာသားမဟုတ်ဘူးလေဟိုးပင်လေကန္နာဘက်ကလက်ပံပင်ဆိုတဲ့ရွာကပါအာကျွန်တော်အဖိုးကအင်္ဂလိပ်ခေတ်ကအဲ့ဒီရွာမှာတကြီးမင်းလေတကြီးတော်မှာဆေးရွာအုပ်ချုပ်တကြီးမင်းဆိုတော့နှလုံးပြူတတ်နှက်နဲ့အလွန်ကူမှတကိုးထွားတာပေါ့အရက်ကလည်းတိတ်ကူမှချိန်တာသူ့အိမ်မှာသူ့ရဲ့အပေါင်းအသင်းတွေနဲ့တပတ်ကိုနှစ်ခါလောက်စုံပြီးတော့ဝိုင်းဖွဲ့ကြတယ်ရွာမှာကလည်းခေါက်ဆွဲဆိုင်တဲ့လိုင်စင်ရတဲ့အရက်ကိုတွဲပြီးတော့ရောင်းတဲ့အရှောင်ဆိုးတဲ့တရုတ်ဆေးရောင်ရှိတယ်ထုံးစံအတိုင်းပဲပေါ့ဆိုင်ရှင်ပေါက်ပေါ်ကတကြီးဥဖိုးစင်ကိုတပတ်ကိုအချက်တလုံးဆက်တာရတယ်။ဆက်ကြီးသဘောမျိုးပေါ့ဗျာ။သူတယောက်တည်းဆိုရင်တော့အချားအရက်ပုံးဆိုင်တွေကရတာနဲ့လောက်ပါတယ်။ဒါပေမဲ့အပေါင်းအသင်းတွေနဲ့တပတ်ကိုနှစ်ခါလောက်ဝိုင်းဖွဲ့နေတော့မလောက်တော့ဘူးလေ။ဒီတော့လိုတဲ့အချက်ကိုပရုတ်အရှောင်စီကိုသွားပြီးတော့တောင်းခိုင်းတာပေါ့။တကြီးမင်းကဆိုတော့လေပရုတ်အရှောင်ကမပေးလို့လည်းမဖြစ်ဘူးလေ။ပေးရတယ်။ဒါပေမဲ့အရှောင်ကတရုတ်လူလေ။ဗစန်းနဲ့တောင်းခိုင်းရင်မပေးဘူးဗျာ။စာနဲ့တကြီးမင်းရဲ့လက်မှတ်ပါမှာပေးတယ်။အဲ့ဒီတော့အရမ်းမလောက်လို့ယူခိုင်းပြီဆိုရင်တကြီးမင်းကစာရေးလက်မှတ်ထိုးပြီးတော့မှလွတ်ရတယ်လေ။အဲ့ဒီတော့မှတရုတ်အရှောင်ကပေးတာ။ဒါတောင်မှဗဇက်ကတစ်ပြေးတောက်တောက်ပြောသေးတယ်။ပုံမှန်ဆက်ကြီးအပြင်နောက်ထပ်အထက်ထက်အခါခါပေးနေရတော့တရုတ်အရှောင်ကလုံးဝကိုမကျေနပ်တော့ဘူး။တရုတ်ဆိုတာလေစီးပွားရေးသမားတွေမဟုတ်ဘူးလား။သူတို့ရဲ့စီးပွားရေးကိုထိခိုက်လိုက်ရင်လုံးဝကိုမချိုက်တော့ဘူးလေ။ဒီကိစ္စကိုဘလို့လောက်ရမလဲလို့တရုတ်ကအကြံထုတ်တယ်။နောက်တော့အကြံရသွားတယ်။သူ့စီကိုအရက်တောင်းခိုင်းတဲ့တကြီးရဲ့စာတွေကိုစုထားပြီးတော့အထက်မြို့ပိုင်မြင်းကိုတိုင်လိုက်ရင်ဒီတကြီးတော့ပြုတ်မှာပဲဆိုပြီးအဲ့ဒါမှသူ့ကိုအနိုင်မကျင့်မှာဆိုပြီးတော့အကြံရပါတယ်လေ။အဲ့ဒီအတိုင်းအကောင်အထည်ဖော်ဖို့သူ့စီကိုအရက်ထားပြီးတော့တောင်းခိုင်းတဲ့စာတွေကိုတရုတ်ကစုထားတော့တယ်။
6 လကြာပြီးတော့တချင်းမင်းရဲ့ဆာတွေလည်းအတော်လေးကိုများလာတဲ့အခါမှာကိုရွှေတယောက်ကသူ့အကြံကိုအကောင်အထည်ဖော်တော့တာပေါ့ရုပ်ပိုင်မင်းထံကိုဆာရီနဲ့တကွအချိုးအချောင်းတင်ပြပြီးတော့တိုင်ပါလေရောအဲ့ဒီအချိန်ကလည်းကိုလိုနီခေတ်ဆိုတော့ရုပ်ပိုင်တို့နေပိုင်တို့ဆိုတာဗမာလူမျိုးတွေမရှိသလောက်ရှားတယ်လေမျက်နှာဖြူနဲ့ကာပြားတွေကြည့်ပဲပြီးတော့သူတို့ကိုလိုနီအုတ်ချုပ်ရီရန်တရာတီတန့်အောင်ဗမာဆိုရင်ဖိနှိပ်ပြီးတော့မတရားစီးပွားလာရှာတဲ့တရုတ်တို့ကလားတို့ဆိုရင်အရန်ကိုမှကူညီခြင်းနေကြတာလေဗမာလူမျိုးကျုပ်အဖိုးတကြီးမင်းကလည်းခတ်ပီပီခတ်ဆိုးဆိုးဆိုတော့ရုပ်ပိုင်ကတိတ်ပြီးတော့ကြည့်ရတာမဟုတ်ဘူးဒီတော့ကြုံတုံးမှစော်ပစ်လိုက်မယ်ဆိုပြီးခေါ်ပြီးတော့ဆက်တယ်လေအပြစ်ထင်ရှားရင်တော့အလောက်ကနေဖြုတ်ပစ်မယ်ပေါ့ကျုပ်အဖိုးတကြီးကလည်းရုပ်ပိုင်မင်းရှုံကန်တဲ့ကိုမျက်နှာငယ်လေးနဲ့ဝင်သွားတယ်ဆိုပါတော့မောင်မင်းမောင်ဖိုးဆက်မောင်မင်းတိတ်ကိုစိုးနေပါလားမှန်ပါကျွန်တော်မျိုးကြီးတိတ်ပြီးတော့မစိုးသေးပါဘူးဖေ။ဘာမစိုးရမှာလဲကျုပ်စီကမောင်မင်းကိုတိုင်ထားတဲ့စာတွေရှောင်နေတယ်ကွကျွန်တော်မျိုးကိုမနာလိုတဲ့လူတွေကကြောက်တွန်းတာပါဖေ။ဘာကြောက်တွန်းရမှာလဲဟောဒီမှာမောင်မင်းတယောက်အဆောင်စီကလေအရက်တွေတောင်းထားတဲ့စာတွေကြီးပဲသူကကျွန်တော်တို့ဗီရိရှာအစိုးရကိုအခွန်လိုင်းစင်ဆောင်ပြီးတော့ရှောင်နေတာကွတို့စီပွားရေးထိခိုက်လို့လိုင်စင်မဆွဲနိုင်တော့ရင်ကျွန်တော်တို့အစိုးရရဲ့ဘဏ္ဍာငွေတွေကိုထိခိုက်လာနိုင်တယ်လူကလေးရဲ့အဲ့ဒီတော့ဒီကိစ္စတွေကိုမောင်မင်းဖြေရှင်းချက်ကောင်းကောင်းပေးပါဖြေရှင်းချက်မပေးနိုင်ရင်တော့ပြင်းပြင်းထန်ထန်ကိုအရေးယူရလိမ့်မယ်အဲ့ဒီအခါမှာတကြီးမင်းဥဖိုးစင်ကလည်းမျက်နှာငယ်ကလေးဖြင့်ရုပ်ပိုင်အရှိမအစာတွေကိုတစ်ခုချင်းစစ်ဆေးကြည့်ရှုပါတယ်ရုပ်ပိုင်မင်းရဲ့မျက်နှာမှာလည်းဒီတစ်ချိန်တော့အပိုင်ပဲဆိုတဲ့သဘောဖြင့်ကျေနပ်အားရလျက်ရှိပါတော့တယ်။တကြီးမင်းဥဖိုးစင်မှလည်းထိုင်ထားတဲ့ဆာရွက်တွေကိုစစ်ဆေးနေရင်ဖြင့်မျက်နှာလေးငဲနေရမှတဖြည်းဖြည်းနဲ့ပြုံးရွှင်လို့လာခဲ့လေတယ်။အဲဒီနောက်မှကျေနပ်တဲ့အမှုအရာဖြင့်ပါ။မှန်ပါမြို့ပိုင်မင်းဖေ။ဒီဆာရွက်တွေကိုအသေးအချာစစ်ဆေးတော်မူပါဖေ။ကျွန်တော်မျိုးလက်ရည်နဲ့လက်မှတ်အစစ်က15ဆောင်လောက်ပဲပါပါလေ။ကျန်တဲ့ဆာရွက်တွေကကျွန်တော်မျိုးလက်ရည်နဲ့လက်မှတ်မဟုတ်ပါဘူးလောက်ကြံပြီးတော့တိုင်တာပါ။ဟဲ့ဟုတ်ရဲ့လားမောင်မင်းကြာစမ်းပါဦးဟောရာတွေကကျွန်တော်မျိုးရဲ့လက်ရည်နဲ့လက်မှတ်အစစ်တွေပါကျွန်တော်မျိုးရဲ့လက်မှတ်အစစ်ကဘာကုန်းနဲ့ပိုးပြီးတော့စလိမ့်နဲ့ဆင်ဆိုတဲ့ဘိုးဆင်ပါဗျာကျန်တာတွေကမဟုတ်ပါဘူးအဲ့ဒီလိုလဲပြောလိုက်ရောရုပ်ပိုင်မင်းကသူ့ရုံမှာရှိတဲ့တကြီးဥဖိုးဆင်ရဲ့လျှောက်လာလက်ရည်နဲ့လက်မှတ်တွေကိုယူခိုင်းပြီးတော့တိုက်ကြည့်လိုက်တယ်။တကြီးမင်းဥဖိုးစင်ပြောသလိုပဲတိုင်တဲ့လက်မှတ်အဆောင်60လိုက်မှာအစစ်က10ဆောင်လောက်ပဲပါပြီးတော့ခြံတာကအတုတွေဖြစ်နေတယ်။သူ့လက်ရည်နဲ့ထိုးနေချလက်မှတ်လည်းမဟုတ်တော့ဘူး။6လလောက်အတွင်းမှာ10ကားလောက်ပဲတောင်းတာဆိုတော့သူတို့အထက်အောက်ဝန်ထမ်းအချင်းချင်းပဲခွဲလို့ရတော့တာပေါ့။အဲ့ဒီအပြင်ကျုပ်ရဲ့အဖိုးကရုပ်ပိုင်မင်းဖေဟာကျွန်တော်မျိုးဗီရိရှာမင်းရဲ့ဖေးအပ်တဲ့တာဝန်ကိုအားကျိုးမှန်တဲ့ထမ်းဆောင်နေတာဒီလိုမျိုးမနာလို့ကြောက်တွန်းသူတွေကြောင့်အရန်ကိုစိတ်ထိခိုက်ရပါတယ်ဖေဟာကျွန်တော်မျိုးကိုတကြီးရာတို့ကထောက်ပြလိုက်ပါဖေဟာထို့တို့ပြောဆိုပြီးတော့မျက်ရည်လေးကဆန်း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 နဲ့လှုပ်ပြလိုက်တဲ့အခါမှာမျိုးပိုင်မင်းကစိတ်မကောင်းဖြစ်သွားပါတယ်မောင်မင်းစူးစမ်းပြီးတော့အမှုတော်ကိုထမ်းတယ်ဆိုတာကျွန်တော်သိပါတယ်ကိစ္စမရှိပါဘူးဆက်ပြီးတော့တာဝန်ကိုကြည့်ပေါ်အောင်ဖမ်းဆောင်ပါအဲဒီလိုပြောပြီးတော့ပြန်ချောလိုက်သေးတယ်အဖြစ်ကိုရှာလို့မတွေ့တဲ့အပြင်ရုပ်ပိုင်မင်းအိမ်မှာချုပ်အဖိုးတကြီးပို့ထားတယ်ငဇုံချောင်းနဲ့ငချောက်ကဘုံလိုက်အထုတ်လိုက်ရှောင်းနေပြီကိုအဲ့ဒါနဲ့ချုပ်အဖိုးတကြီးမင်းလည်းဘာမှမဖြစ်ပဲရွာကိုပြန်လာခဲ့တယ်ရွာကိုရောက်ပြီးတော့အဲ့ဒီညနေမှာပဲအချက်ကိုမူးအောင်တော့ဘင်းစီးပြီးတော့တရုတ်အဆောင်ရဲ့ဆိုင်အရှိမှာခောက်ထုတ်ခောက်ပြန်သွားပြီးတော့ဆဲနေတော့တယ်လေအဲ့ဒီအချိန်ကစပြီးတရုတ်အဆောင်လေတကြီးမင်းကဟဲ့ဆိုတာနဲ့ဖျားဖြစ်သွားတော့တာပဲနေပါဦးကျုပ်မေးပြစီပုံကိုခွေးပင်ရဲ့တရုတ်အဆောင်ကခမားအဖိုးပေးတဲ့စာတွေကိုစုပြီးတော့မှရုပ်ပိုင်မင်းစီကိုသွားတာမဟုတ်ဘူးလားဟုတ်တယ်လေဗျာစာတွေကကျွန်တော်အဖိုးစီးကပဲအဲ့ဒါဆိုဘာလို့အများစုကအတုတွေဖြစ်နေတာလဲဒီလိုလေဆရာရဲ့ကျွန်တော်အဖိုးတကြီးမင်းကအင်္ဂလိပ်မြန်မာ9တန်းအထိကျောင်းနေခဲ့ပူတယ်
လူကလည်းလူလည်းလူပါကြီးသူကအရှောင်စီကအရက်ကိုဒီလိုသာခဏခဏတောင်းနေရင်တစ်ချိန်မှာပြဿနာတက်လာနိုင်တယ်ဆိုတာကိုကြိုပြီးတော့တွေးမိတယ်လေအဲ့ဒီတော့သူ့အိမ်မှာတကယ်ချင်းတွေစုမိလို့ဝိုင်းလောက်တော့မယ်ဆိုရင်ခမည်းတော်ထဲကတယောက်တော့အရှောင်စီကိုအရက်တောင်းနေစာရေးပြကျုပ်ကမျက်စိတိတ်ပြီးတော့မကောင်းလို့ပြီးမှလက်မှတ်ထိုးမယ်ဆိုပြီးတော့ရေးခိုင်းတယ်သူတို့ရေးတဲ့စာတွေအပေါ်မှာဘိုးဆင်ဖိုးဆင်ဖိုးဆင်ဆိုပြီးတော့ဘာကုန်းနဲ့ဖိုးပြီးစာလုံးနဲ့ဆင်တယ်ဖာဝထုံးနဲ့ဖိုးပြီးတော့စာလိန်နဲ့ဆင်တယ်ဖာဝထုံးနဲ့ဖိုးပြီးတော့စာလုံးနဲ့ဆင်တယ်အဲ့ဒီအတိုင်းတစ်ခုခုနဲ့လက်မှတ်ထိုးပြလိုက်တယ်လေသူ့လက်ရေးနဲ့တလကိုနှစ်ခါလောက်ပဲရေးပြီးတော့လက်မှတ်အမှန်အဖြစ်တဲ့ဘိုးဆင်ဆိုတဲ့ဘာကုန်းနဲ့ဖိုးပြီးစာလိန်နဲ့ဆင်တဲ့လက်မှတ်ကိုထိုးပြလိုက်တယ်ဒါကြောင့်မလို့တိုင်စာအဆောင်60လောက်မှာသူ့လက်ရည်အစင်းနဲ့လက်မှတ်က10ဆောင်လောက်ပဲပါတော့သူ့ကိုခွင့်လွှတ်ရတာပေါ့အဲ့ဒီအပြင်တယောက်အဆောင်ကလည်းဗမာစာကိုကောင်းကောင်းမတတ်တော့ခံလိုက်ရတာပေါ့ဩအဲ့ဒီလိုလားဟုတ်တယ်ဆရာကြီးကျွန်တော်အဖိုးရဲ့စိတ်ဝင်စားဖို့ကောင်းတဲ့ညံများကွက်ပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာကိုခွေးပင်ကသူ့အဆောင်ကိုပြောပြီးတော့တကယ်ချင်းမင်းအဖိုးကြောင့်လည်းပြောအောင်လေပြောပါမယ်တငယ်ချင်းကလည်းငါအဖိုးကြောင့်ကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ကွာတေမင်းရဲ့ကရင်ဝါကိုရှောက်ပြီးမှတေမင်းကလက်မခံလို့နှစ်ခါတော့မှပြန်ပြီးတော့လွတ်ခရတာတေရွာနှစ်ခါပြန်ပေါ့ဟုတ်တယ်တငယ်ချင်းသူ့နာမည်ကကိုဖိုးထူတဲ့သူ့ရဲ့နာမည်ကမောင်ဖိုးထူပဲဖြစ်ပါတယ်ဥဖိုးရင်တော်မယ်မတို့ရဲ့တူဒီတော့တားတယောက်ပါမိဘတွေနဲ့အတူလေယာလုပ်ငန်းကိုလှုပ်ကြိုင်ပါတယ်ဘိုးရင်ရွာတောင်ဘက်ကွင်းမှာလေထဲနဲ့နေထိုင်ကြလေတယ်ကိုလိုနီခစ်ကခြေတီးကလားတွေနဲ့အပြိုင်လေအေကတရာနီးပါလှုပ်ကြိုင်ပြီးတော့လူချမ်းသာစီရင်ဝင်တဲ့သူတွေဖြစ်ကြပါတယ်မိဘနှပါဖြစ်တဲ့ဥဖိုးရင်နဲ့ဒုံမဲမားတို့မှာတောသူတောင်သားတွေဖြစ်ပြီးတော့ဘာသာတရားကိုခိုင်းဆိုင်ကြလေတယ်အလူရေဆက်လက်နဲ့မကွာဆိုတဲ့ကဲ့သို့အလူအတန်းများဆောင်ရွက်ခြင်းမရှိစင်ရသားများကိုပေးခန့်ထောက်ပံ့ခြင်းတို့ကိုအမြဲဆောင်ရွက်ပါတယ်။သားဖြစ်သူမောင်ဖိုးထူးမှာတဦးတည်းသောသားဖြစ်တော်လဲအထောက်အစာအပျော့အပါမရှိဘဲနဲ့အေးချမ်းစွာနေထိုင်လေတယ်။အသားဖြူဖြူအယံမြင့်မြင့်နဲ့စိတ်တော်သာကောင်းမွန်ပြီးတော့မိဘတွေကဲ့သို့ပင်မရှိစင်ရသားများကိုအမြဲကူညီလေးရှိပါတယ်။အိမ်မှာခိုင်းစေတဲ့အလုပ်သမားတွေနဲ့မိသားစုဝင်တွေကိုဒီအကိုမောင်နှမအရင်ကဲသို့ဆက်ဆံလေးရှိသဖြင့်အားလုံးကသူ့ကိုချစ်ကြလေတယ်။သူ့မှာပြောစရာတခုတည်းသာရှိပါတယ်။အပေါင်းအသင်းအလုံးကိုမှမှတ်လေတယ်။တငယ်ချင်းတွေအိမ်နဲ့အနီးနားကျွာမှာရှိတဲ့တငယ်ချင်းတွေထံဖွားလျှောက်ပြီးတော့လဲပတ်လျင်တပတ်စီရခန့်ချတတ်ပါတယ်။မောင်ဖိုးထူးတို့မိသားစုကိုအားလုံးကချစ်ခင်ကြတော့လေကြီးလို့မကြတဲ့သူကတော့မောင်ဖိုးထူးတို့တဲရဲ့တောင်ပတ်မှာနေထိုင်တဲ့ကိုမောင်လေးတို့မိသားစုပဲဖြစ်ပါလေကိုမောင်လေးကလည်းခေသူတော့မဟုတ်ပါဓာခေါုံမှုဖြင့်ထောင်နှခါကြားခဲ့ဘူးသူဖြစ်လေတယ်မောင်ဖိုးထူးတို့မိသားစုကိုအတလို့ကြီးလို့မရဖြစ်နေသူတွေပါမိမဖြစ်သူကလည်းမရန့်ဘိုးလင်းနာနဲ့ခေတော့မောင်တော့နဲ့ဆဲဆိုပြီးတော့ဖွင့်လေရှာမှာကျင်းတဲ့သူဖြစ်လေတယ်မောင်ဖိုးထူးတို့မိသားစုကိုအမြဲတမ်းဆောင်းမြောင်းပြောဆိုနေတတ်ပါတယ်မိဘနှစ်ပါးဖြစ်တဲ့ဥဖိုးရင်တဲ့ဒေါ်မေမားတို့ကအထက်နိုင်ဆုံးတီးခံပြီးတော့နေထိုင်ခဲ့ကြလေတယ်။ကိုမောင်လေးတို့မိသားစုစားစရာမရှိလို့ဒုက္ခရောက်လျင်သူတို့ကပဲထောက်ပံ့ပေးကမ်းကြလေတယ်။ကိုမောင်လေးကနေတိုင်းမှာမူးပြီးတော့ဆဲဆူရန်ဆလျင်အထက်နိုင်ဆုံးတီးခံချပါတယ်။အထူးသဖြင့်မောင်ဖိုးထူးတငယ်ချင်းတွေထံသွားလျှောက်ပြီးတော့လဲပတ်နေလျင်ကိုမောင်လေးကပို့ပြီးတော့ဆဲဆူရန်ဆတတ်တော့လေ။သားဖြစ်သူမောင်ဖိုးထူးတိမာဆိုတာကြောင့်ပို့ပြီးတော့တီးခံနေခဲ့လေတယ်။ကလေးမှာတော့ကိုမောင်လေးတယောက်အယံ့ဘူးလာပြီးတော့ဥဖိုးရင်ဒေါ်မေမားတို့တဲရှိကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီအချိန်မှာမောင်ဖိုးထူးကတငယ်ချင်းတွေထံကိုသွားရောက်ပြီးတော့လဲပတ်နေလို့တဲမှမရှိပါ။ယို့ဥဖိုးရင်အဖိုးကြီးဘာလဲကွာငါတို့မောင်လေးငါတို့တွေမောင်လေးတွေလောက်မနေနဲ့။ကျုပ်အရက်ထပ်ပြီးတော့တောက်ရှင်လို့အရက်ဖို့ပြေးစမ်း။ဟာမောင်လေးမင်းဟာကမလွန်လွန်းဘူးလားကွာစားကြမရှိရင်ငါတို့ကပေးနေတာပဲအခုမင်းရဲ့အရက်ပိုးပါတောင်းတော့တိတ်ပြီးတော့လွန်းနေပြီနော်စကားမရှိနဲ့ဗျာပေးမလားမပေးဘူးလားအရက်တောက်ဖို့တော့မပေးနိုင်ဘူးကွာမ
没啊个龙那边。龙那哟还没个八楼前那边改变。飘飘是说过毛里个我不愿意上不了龙来的看嘛黑男也来不了家大里的。嘿毛里你买钱哪几了啊过陪月老过几层谁都把陪来边。看明路里面有看明大要就几米了家里边。他们挖奥那杀他家。我三里奶奶西路有一个上转转呢。阿家昂厕所进化兵马偏发给把的。阿婆姬阿婆姬里面呀你要贴别大家。过忙里也厕所相干部说干部的过看来家呀把到的。二里呢年里马呗。毛婆都等给经理谈他比着连里亚马偏来比着消息拉给把的。他没外嘛没把的面那么高路。阿就阿张过没记得看嘛。米巴瑞个先米巴马苏拉叫没表别给吧。都把到了阿坦坦没龙马嘎没龙马。阿就阿张阿公先过表别给吧的。阿地阿边忙婆都过来地看不先过先前没到边不过来阿坦坦的地比给里的。忙婆都阿不马着阿张过地的阿看嘛他没到嘛没啥来到吧。也是对对对家里也是比着我们是到阿见米巴瑞阿索嘎看亚的苏比就这么样撇到把的。艾里娜嘛等着你喽米都过嘛啥个不漂亮的他说的哭哭身上路你把到的。艾里娜你没瞅看你一切嘛毛婆都也等给今天要别个要是拉比罗托你个爹嘛毛婆都也都一家里的。他告诉你一切嘛罗毛婆都嘛阿威萨瑞古烈烈威心比上大古干个爹阿婆嘛带着谁先拉开把的。等爱今天要呢龙啊那乌鲁马你才说便爱表你家里的。明明天呢连那瓜打插的过毛里的过小气路拉开把的。过毛里也爹的嘎过阿达东昏比罗阿波过带来里的。爹是干嘛前堂的龙堂比罗过毛里呢东北马大内要帮里乌你才说便爱表你的过慢爱没有便推来下把罗的。艾里看到对吗没办法把没一包金的家的屁股变来苗拉比着多大的要巴大的上大片趁到脚里过撇下来比趁到那龙腿里的没大手过而且帮苗子靠比着大巴着的。上大马着七的龙尾家奥推他的片龙骨马探面的钱多大的要而且帮苗子靠比着大看下钱而且没龙比着你那家家爱表你见到瞧没打住你屋嘛他看那对嘛得松路打开里的。没打住过他片靠他比的安闹嘛得心里得保护他的气压过东里没有皮袄胸部片就露打开里的。爱的闹得心嘛他可能先接袄身边那边是出比的他那阿威对过他那样嘛也没有比的漂亮来家吧的。娘五百个为他给的阿我阿三瑞哥变来微信比罗这些报告特别等爱情侣一家嘛还没变变来比罗爱表你给把的闹的那马罗过毛里罗米达苏的骷髅阿达看下的给啥个跟那些龙骨变成路打开里的大三亚如今没瑞内他那奥多个拉小比罗是谁家把的大爹跟必须必须大爹路大地巴达库马马下到了但大家是都这一看一片电力间撇的盲婆图过潘西西西给你的盲婆图过来一道边西西巴西龙娃过我看见马表吧飘着背开见了马西巴都把到了斜坦那个阿木过地少比潘大屋里看见实现的亚都级胸骨电波来巴到的潘大屋里看见实现的亚都级没个来这些看也飘着路大地必须大地没事给到了这些看忙婆都嘛偏南极系列路修沙比罗地沙地是阿们恰满里的地然恰满前看到了忙婆都嘛面拿的车变马大便的看冰冰冰心里罢了澳洲嘛地然恰满看下前过阿拆中国阿就跟他叫开里的阿就跟这样嘛相公冰嘛阿超总数的威龙头亚队过阿样比罗阿木古来西巴的威龙阿样阿内大家中这一边艾迪克卡
ဝေရင်းကစကောတစ်ချက်အမောက်ကုန်ခဲ့လေတဲ့အယူခံမှာအခင်းဖြစ်တဲ့ညကမောင်ဖိုးထူးနဲ့တဲမှာအတူလာရောက်ပြီးတော့အိတ်နေတဲ့တငယ်ချင်းနှစ်ဦးမှ၎င်းတို့နဲ့အတူမောင်ဖိုးထူးတညာလုံးရှိနေကြောင်းညာပိုင်းဝတ်ဆင်ထားတဲ့အဝတ်အစားတွေနဲ့နန္ဒပိုင်းမှာဝတ်ဆင်တဲ့အဝတ်အစားမှလည်းအထူးထူးပင်ဖြစ်တဲ့အကြောင်းအလီပိုင်းပြပြီးတော့ထွက်ဆိုပြေးခဲ့ကြပါတယ်အယူခံအမိန်ချမှတ်တဲ့အခါမှာတရားသူကြီးကတရားခံရဲ့ဖြောင်းချက်မပါရှိခြင်းတသေခံပစ္စည်းမပြည့်မစုံဖြစ်ခြင်းမောင်ဖိုးထူးနဲ့ထိုညားကအတူရှိနေပါတယ်လို့တငယ်ချင်းနှစ်ဦးကအလီပိုင်းပြနိုင်ခြင်းမောင်ဖိုးထူးကျူးလွန်ကြောင်းမြည်သူတဦးတယောက်မှတွေ့မြင်မှုမရှိခြင်းဤလူသားမှုကိုမောင်ဖိုးထူးကျူးလွန်တယ်လို့ဆုံးဖြတ်လို့မရနိုင်ခြင်းတို့ကြောင့်တရားခံမောင်ဖိုးထူးကိုတန်တရားအကျိုးခံစား권အဖြစ်တည်တံကိုပယ်ဖြတ်ပြီးတော့အမှုမှာအပြီးအပြတ်လှုပ်ချောင်းအမိန်ချမှတ်ခဲ့ပါတယ်ဒီလိုနဲ့ပဲလူတမ်းမှုတည်တံအကျခံရပြီးမှအယူခံဖြင့်မောင်ဖိုးတို့မှပြန်လည်ပြီးတော့လွတ်မြောက်လာခဲ့လေတယ်တေရွာမှပထမအခြေပြန်လာခြင်းပဲဖြစ်ပါတယ်အဲ့ဒါကတော့ကိုဖိုးတို့ရဲ့ပထမအခြေတေရွာပြန်ပေါ်အေးဗျာမိသားစုတစ်ခုလုံးကိုတတ်ခဲ့တာတောင်မှပြန်ပြီးတော့လွတ်လာသေးတယ်ကိုလိုနီခက်ကတရားစီရင်ရေးလေဗျာကျွန်တော်ပြောဖို့တစ်ခုကြံသွားသေးတယ်ဗျာဝတ်လုံငှားကားနဲ့တရားကြုံစီအပြင်ဝေတင်းကစကောတစ်ချက်အမောက်ကုန်ခဲ့တယ်လို့ပြောခဲ့တယ်နော်ဟုတ်တယ်လေအဲ့ဒီအပြင်အမိန်ချခံနေမှာနောက်ထပ်ဝေတင်းကစကောနဲ့တစ်ချက်ထပ်ပြီးတော့ကုန်ခဲ့သေးတယ်ဒါကတော့ဘယ်နေရာမှာဘလို့အသုံးပြုလို့ကုန်တယ်ဆိုတာပြောဖို့လိုမယ်မထင်ပါဘူးခမည်းလည်းရှိမိမှာပေါ့သိပါတယ်ဗျာသိပါတယ်လွန်ခဲ့တဲ့နှစ်တရာလောက်ကိုလိုနီခေတ်တရားစီရင်ရေးမှုလို့ပေါ့ဗျာအခုခေတ်တရားစီရင်ရေးဆိုရင်တော့ဘယ်လာပြီးတော့ရပါမလဲကျွန်တော်စိတ်ထင်မှာပြောလိုက်ချင်းပဲဖြစ်ပါတယ်ရင်းနှွေးချမ်းလေးပါလေးပြပါအောင်ကွာငါတဲ့ဥဖိုးတို့အကြောင်းပြောရလို့အတော့ကမှမောသွားပြီလျှော့ပါဗျာလျှော့ပါလက်ဖက်လဲစားနောက်တစ်ခါတီရွာပြန်အကြောင်းကိုပြောပါအောင်ပြောပါမယ်ဗျပြောပါမယ်ကဲတကယ်ချင်းအမိုးလဲပြေရောပေါ့ကွာဆက်ပြီးတော့ပြောစမ်းပါအောင်အေးပါကွာအဲ့ဒီလိုလူတက်မှုကဂွင်းလုံးကျော့လွတ်လာပြီးတဲ့နောက်ပိုင်းမှာမောင်ဖိုးထူးကိုမိဘတွေကဂျွာတဲကမတ်တောင်းဆိုတဲ့အမျိုးသမီးနဲ့အိမ်ထောင်ချပေးလိုက်တယ်လယ်တွေကိုတင်ရင်းကားတွေနဲ့လောက်ကန်စီပြီးတော့သူတို့မိသားစုတွေဂျွာတဲကိုပြောင်းလာပြီးတော့နေခဲ့ကြတယ်ရွာတဲကိုပြောင်းလာပြီးတော့ကိုဖိုးထူးနဲ့မတောင်းတို့လင်မယားကကုံစုံဆိုင်ကြီးတည့်ပြီးတော့ရှောင်းခဲ့တယ်။အဲ့ဒီအပြင်ကိုဖိုးထူးကစဘာ900ပါတဲ့တံပံတစ်စင်းနဲ့အိယာဝတီတိုင်းဘိုးကလေးအောက်ဘက်ကကျွန်းတွေမှာမဓမာတိုင်းတို့တမောင်းတိုင်းတို့ကနဆိုသားတို့ကိုသွားခုတ်ပြီးတော့ရှောင်းသေးတယ်။စီးပွားလည်းအလွန်ကုန်မှဖြစ်ခဲ့တယ်။လူချမ်းသာတွေပေါ့။အင်္ဂလိပ်ခေတ်မှာခြေထီးကလားတွေတရုတ်တွေနဲ့အပြိုင်စီးပွားရှာပြီးတော့လူချမ်းသာစည်ရင်ကိုဝင်ခဲ့တယ်။ချမ်းသာတလောက်ခါတိုင်းထက်ပို့ပြီးတော့အလူရေဆက်လက်နဲ့မကွာပို့ပြီးတော့လှူဒန်းခဲ့တယ်လေ။မရှိစည်ရင်သားတွေကိုပို့ပြီးတော့ကူညီထောက်ပံ့ပေးခဲ့တယ်။လူတိုင်းကသူတို့မိသားစုကိုချစ်ခင်ကြတယ်။ဖယားတကာကြီးကျောင်းတကာကြီးဥဖိုးထူးဒေါ်တောင်းဆိုရင်တစ်နေ့လုံးကသိကြတယ်လေ။ဥဖိုးထူးရဲ့အသက်40လောက်ကိုရောက်တဲ့အခါမှာဖခင်ကြီးနဲ့မိခင်ကြီးတို့ရှေ့ဆင့်နောက်ဆင့်ဆုံမသွားကြတယ်။အဲ့ဒီအချိန်မှာကိုဖိုးထူးတို့လင်မယားခလေးငါးချောင်းရှနေပြီဒီတော့ဇနီးဖြစ်သူဒေါ်တောင်းကသံပါနဲ့အီယာဝရီတိုင်းကိုသွားပြီးတော့ခင်းတွေတိုင်တွေရှောင်းတာမလုပ်တော့ပဲနဲ့အေးအေးချမ်းချမ်းနေပါတော့လို့ပြောတာကိုလက်မခံဘူးကွာသူကလည်းလှုပ်ချင်ဘသူမှတားမရဘူးတနေ့တော့သူ့ရဲ့သံပါနဲ့ဘိုးကလေးကိုခီးထွက်ဖို့ပြင်တယ်အဲ့ဒါကိုဒေါ်တောင်းကကိုဖိုးထူးရှင်ဒီတစ်ခေါက်တမန်နဲ့မထွက်ပါနဲ့လားတော့ဘာဖြစ်လို့လဲမတော်ရအခါတိုင်းလဲသွားနေကြပဲကိုကျမစိတ်ထဲမှာလေးနေလို့ပါတော့ပြီးတော့အချိန်ကလည်းမိုးဥကြလေးဥကြလေဘာမှမဖြစ်ပါဘူးမတော်ရယ်စိတ်ချပြီးတော့နေစမ်းပါဟုတ်ပါတယ်အဖရယ်ဂျာဒီဥထုကိုကြည့်ရတာကျွန်တော်တို့လည်းတိတ်မချိုက်ဘူးဟာကောင်ဘာမှမဖြစ်ဘူးမင်းမလိုက်ချင်နေခဲ့ကွာမနေပါဘူးအဖရယ်အဖပေါ်ရင်တော့လိုက်ရမှာပေါ့ဇနီးဖြစ်သူအပြင်တမန်ပင်နေကပါဝင်ပြီးတော့ပြောတာကိုလုံးဝကူမှလက်မခံပဲခရီးထွက်ခဲ့ပါတယ်
ကိုရိုနီခေတ်ဖြစ်တာကြောင့်အခုအချိန်ကဲ့သို့မိုးလေဝသတည်င်းကိုလည်းမရရှိခဲ့ပါ။တွားရသည်ကလည်းတိုးမြဝမှပင်လေကိုထွက်ပြီးတော့ပင်လေမှတဆင့်ဘိုးကလေးမြဝကိုရွက်လွင့်သွားရခြင်းဖြစ်လေတယ်။ထိုခီးကိုစတင်ပင်ပင်လေထဲကိုရောက်တဲ့အခါမှာမှုန်တိုင်းကြတာနဲ့တိုးပါတော့တယ်။စဘာ900တန်ပတ်မှမြေထဲချောင်းထဲမှာအတော်အသင့်ကြီးတော်လဲပင်လေထဲကိုရောက်တဲ့အခါမှာတော့စက်ကူလေးတရွက်ပမာဖြစ်နေပါတော့တယ်။မှုန်တိုင်းကိုမြည်တိုးမှအံမတုနိုင်ပဲတန်မှန်နှိမ့်ရောက်တဲ့အခါမှာလေသမားနှစ်ဦးမှပင်လေထဲကိုဆုံဆုံမြုပ်သွားပါတော့တယ်။ကိုဖိုးထိုးတယောက်မှာတော့ခံကောင်းထောက်မှစွာပဲရေချိုထဲထားတဲ့လေးထောင်တန်ပုံးကိုရပြီးတော့ဖတ်ပြီးတော့ပင်လေထဲမှာစုံကဆံကမျောနေခဲ့ပါတယ်။အစားမစားတော့လေဖတ်ရမိခဲ့တဲ့တန်ပုံးထဲမှာရေချိုကသုံးပုံတစ်ပုံပါလာသဖြင့်တော့ရေအတွက်မပူခဲ့ရပါ။ပေးရမယ်ဆိုတဲ့အတိဝင်လာတဲ့အခါမှာဖျားကိုတတိရလာမိပါတယ်။ပေးရပါတော့မယ်။အစားမစားရတာကြောင့်ဥပုတ်ဆောင်နေတဲ့သဘောဖြင့်ဖျားစာကုံတော်တွေကိုရွတ်ဆူပွားများလို့နေပါတော့တယ်။မုံတိုင်းဆဲသွားတော့လေပင်လေထဲမှာဆက်လက်ပြီးတော့မျောပါနေခဲ့လေတဲ့။ထူးခြားဒီမှာတော့ဖျားကုံတော်ကိုအချိန်ပြည့်ပွားများနေတဲ့အချိန်မှစပြီးနေအခါနေအပူချိန်ပြင်းထန်တဲ့အချိန်မှကိုဖိုးထူးရဲ့အပေါ်ကိုကောင်းကင်ရံထံမှမိုးတိမ်တက်ကွက်ကအုံဆိုင်ပြီးတော့လိုက်ပါနေခြင်းပဲဖြစ်ပါတော့တယ်။အဲဒါကြောင့်မလို့နေပတ်အခါမှာအဘူဒံကိုတတ်တာပြီးတော့မထေခဲ့ခြင်းပဲဖြစ်ပါတယ်။ကိုဖိုးထူးမှပင်လေထဲကိုမျောပါပြီးငားချက်မြောက်တဲ့နေ့မှာဘိုးကလေးမြေဝအနီမိမလာကျုံအနားမှာနေထိုင်တဲ့တငါသေးသားအဖမှာသားဖြစ်သူကပင်လေထဲကိုဖိုက်ချထွက်ဖို့အတွက်အလုံးကုန်မှဆန္ဒပြင်းပြနေပါတယ်။အဘဒီနေ့ပင်လေတဲကိုပိုက်သွားပြီးတော့ချအောင်အဘရာလူလေးကလည်းပုံတိုင်းကြပြီးတာမကြသေးတော့ငါလည်းတိတ်ပြီးတော့ရှာမှာမဟုတ်ဘူးကွာနောက်နှစ်ရက်သုံးရက်လောက်နေမှာသွားကြတာပေါ့မဟုတ်သေးဘူးအဘရာဒါဒီနေ့သွားချင်လို့ပါဒါစိတ်ထဲမှာတခုခုတော့ထူးခြားမယ်ထင်းနေတယ်အေးလေလူလေးကသွားချင်တဲ့ဆန္ဒရှိရင်လည်းသွားကြတာပေါ့ဒါအဖနှစ်ယောက်မှာလီနဲ့ပိုက်တွေကိုပြင်ဆင်ပြီးတော့ပင်လေပြင်ကိုထွက်ခွာလာကြလေတယ်။ပင်လေပြင်ကိုလျှောက်ပြီးတော့အထံချားတဲ့အခါမှာတော့အဖရေဟိုးအရှိမတခုမျောလာတယ်ထင်တယ်။ဟုတ်တယ်လူလေးရအဖလည်းမြင်တယ်။အဲ့ဒီကိုလှော်ဆန်းဟေ့ကဲကဲလေအပေါ်ကိုဆွဲပြီးတော့တင်ချရအောင်လေပေါ်ကိုဆွဲပြီးတော့တင်လိုက်တော့ကိုဖိုးထူးမှအသက်ကမျောမျောသာကြံပါတော့တယ်တငါတဲ့သားအဖမှလည်းကိုဖိုးထူးကိုလှေဖြင့်သူတို့ရဲ့တဲကိုတင်းခေါ်လာပြီးတော့ပြုစုကုသပေးကြပါတယ်15ရက်ခန့်ပြုစုကုသပေးတော့မှကိုဖိုးထူးမှလူကောင်းပြန်ပြီးတော့ဖြစ်လာခဲ့လေတယ်အဲ့ဒီအချိန်မှာရွာမှာကြံရစ်ခဲ့တဲ့ဒေါ်တောင်းနဲ့သားသမီးတွေမှာတော့မျက်ရည်မျက်ခွပ်ဖြစ်နေကြပါပြီမှုန်တိုင်းမိပြီးတော့အရက်20ခန့်ကြာတဲ့အခါမှာကိုဖိုးထူးကိုပင်လေပြင်မှာတထစ်ချတည်ဆုံးသွားပြီလို့ယူဆပြီးတော့ရက်လေစွန့်တို့အမျှဝေဖို့ပြင်ဆင်ပါတော့တယ်။အိမ်ရှိမှမန်းတက်ကြီးထုတ်ပြီးတော့တစ်ချွာလုံးကိုဖိတ်ချပြီးဒါနာပြုခဲ့တဲ့ရွာချောင်းမှာရှိတဲ့ဆရာတော်နဲ့တန်ဃာတော်များကိုလည်းပင့်ဖိတ်ပြီးတော့စွန့်တို့အမျှဝေဖို့စီစဉ်ချပါတော့တယ်။စွန့်တို့မဲ့နေ့ကိုရောက်ရှိလို့လာခဲ့ပါပြီ။ဖိတ်ချထားလို့ကြွားရောက်လာတဲ့ရွာသူရွာသားတွေ၊နေသူနေသားအပေါင်းတို့ကလည်းဝန်ရွေးကြောင်းအတွင်တွင်ပြောဆိုပြီးတော့ဝတ်သားဟင်းနဲ့ထမင်းကိုဘိုက်ကားအောင်စားကြပါတယ်။အဲဒီနောက်မှာဆရာတော်တွေထံသီလတရားနာယူပြီးတော့အမျှဝေဖို့ပြုလုပ်နေတဲ့အချိန်မှာတော့အတော်ကြီးအမေတော်တောင်းကြီးဟိုမှာဥပိုလ်သူကြီးအတော်ယောက်ျားကြီးမသေးဘူးပြန်လာပြီဗျ။ဟာဥပိုလ်သူမသေးဘူးတဲ့လား။ဟာဟာလောက်ကြပါဦး။သေပြီးမှတရေလာပြီးတော့ခြောက်တာလား။ဒီကင်းပတ်ကြီးတရဲလာပြီးတော့ခြောက်ပါမလားကွာအိမ်ပေါ်နဲ့အိမ်ရှိမန်တဲ့အတွင်မှာလူသားအားလုံးဒီအုံအုံကျွတ်ကျွတ်ဖြစ်ကုန်ပါတော့တယ်အမျှဝေဖို့ပြင်းနေတဲ့ဒေါ်တောင်းတယောက်မှာတော့ငေါကနယ်ထပြီးတော့ရှက်လိုက်ပြီးမန်တဲ့အပြင်ကိုပြေးပြီးတော့ထွက်ခဲ့လေတယ်တန်ဃာတော်များမှလည်းအခြေအနေကိုရိပ်စားမိတာကြောင့်ချောင်းကိုပြန်ပြီးတော့ကြွသွားချပါပြီဟုတ်တယ်ဟေ့ဦးဖိုးထူးကြီးမသေးဘူးကွာဟုတ်တယ်ကွာလုံးကြီးအနက်အကွက်ကြီးနဲ့အမေရေအဖေမသိဘူးဗျဟိုမှာပြန်လာနေပြီ
အဲ့ဒီအချိန်မှာတော်တောင်းကလူအုပ်ကြားထဲမှာပြေးထွက်ပြီးတော့ကိုဖိုးသူရဲ့အရှိမသွားပြီးတော့ရှက်လိုက်ပါတယ်ပေါ်ကကိုဖိုးသူလားဟုတ်တယ်လေဟာမသောမင်းရိုးသွားပြီလားကိုယောက်ျားကိုတော့မမှတ်မိတော့ဘူးလားဩကျောက်ယောက်ျားတော့တုတ်တိတာပေါ့ရှင်ကထေသွားပြီမဟုတ်ဘူးလားမသေးပါဘူးမသောရဲ့မုံတိုင်းပြီးလို့ပင်လေတဲ့မျောပြီးတော့သေးကန်ဒီအချိန်မှာတငါသေးသားအဖနဲ့တွေ့ပြီးကဲကဲလို့အခုမင်းတို့နဲ့ပြန်ပြီးတော့တွေ့ရတာပေါ့ကျုပ်ကတော့မချုံဘူးရှင်သေးပြီးတော့အဖတွေပါတယ်မိသလားမသိဘူးမဟုတ်ရပါဘူးမတောင်းရဖိုးထူးမှာဖိုးထူးအစ်စ်ပါမင်းရှုံအောင်ဘလို့တက်တည်ပြရမလဲဒါကတော့ကျုပ်ဖယ်လာပြီးတော့သိမလဲတော့ကဲကွာမင်းနဲ့ငါမှာခလေးငါးယောက်ရှိတယ်ကွာโอ้โหดาก็တော့လူတိုင်းသိနေတာပဲလဲအေက80လောက်တယ်ကွာဒါလည်းလူတိုင်းသိတာပဲဒါအဖနှစ်ယောက်ကိုမနေ့ကရှင်ပြုတ်တယ်ကွာအဲ့ဒါလည်းထူးထူးခြားခြားမဟုတ်သေးဘူးဒီမဲ့ရှင်နဲ့ကျမနှစ်ယောက်တည်းသိတယ်ထူးထူးခြားခြားကိစ္စမျိုးကိုပြောအဲ့ဒါမှချုပ်ချုံပဲကဲကဲဟုတ်ပြီမင်းနဲ့ကောင်နဲ့နှစ်ယောက်အိတ်ခံဒီတိုင်းမှာဟိုဟာလောက်တယ်လေကွာဟင်ရှင်မဟုတ်ကဟုတ်ကညတိညိပတ်တွေမပြောနဲ့နော်ငါပြောတာကွာမင်းကိုအိတ်ခံနေတိုင်းမှာကျင်ဘားကိုပုတ်ပြီးတော့တိတ်တယ်လေအဲ့ဒါကိုပြောတာနည်းနည်းတော့ဟုတ်လာပြီနောက်တစ်ခုထပ်ပြီးတော့ပြောအောင်နောက်တစ်ခုကဟိုဟုတ်ပြီမင်းနဲ့ငါမင်္ဂလာဆောင်ကန်နေမှာအမတ်တရဆိုပြီးတော့မင်းကိုရွှေချိန်သုံးချက်သာရှိတဲ့ဒေါင်းဖရဲ့ဆွဲကြိုးတကုံးကိုလက်ဆောင်ပေးခဲ့တယ်လေအထာကိုမင်းကသဘောကြတယ်ဆိုပြီးမွေဖဲနဲ့မင်းရဲ့အခွင့်အစားတွေရဲ့အောက်မှာတိမ့်ထားခဲ့တယ်လေကွာအမလေးကျေးဇူးရှင်ရဲ့မသေးလို့ပြန်ပြီးတော့တွေ့ရတာတော်ပါသေးရဲ့တော့အဲ့ဒီအခါမှာပဲတော်တောင်းမှာကိုဖိုးသူကိုဖတ်ပြီးတော့ဆက်ရည်တငယ်ကိုပါတော့တယ်သားသမီးတွေမှလည်းအဖေနဲ့အမေကိုကြည့်ပြီးတော့မျက်ရည်လဲရွယ်ဖြစ်ကုန်ကြပါပြီအခုအချိန်ကြတဲ့မျက်ရည်များသည်ဝမ်းသာလို့ကြတဲ့ရည်ရည်များပင်ဖြစ်ပါတယ်ကိုဖိုးထူးအတွက်ရည်စူးပြီးတော့ပြုလုပ်တဲ့စွန်းသွတ်တဲ့အလှူသည်ရွာသူရွာသားတွေနဲ့သူ့ရဲ့မိသားစုအတွက်ပျော်စရာအလှူတစ်ခုပဲဖြစ်ခဲ့ပါတော့တယ်ကဲစာရေးဆရာကြီးကျွန်တော်အဖိုးဦးဖိုးထူးရဲ့သေရွာနှခါပြန်အဖြစ်အပျက်ကတော့အဲ့ဒီအတိုင်းပဲဦးဖိုးထူးလည်းတက်တန်းစိတ်နေပြီးတော့အလှူဒါနတွေကိုအသက်သက်ဆုံးပြုလုပ်ပြီးအသက်80ကျော်မှာကွယ်လွန်သွားခဲ့တယ်ယေရှုတင်ပါလေဗျာကျွန်တော်ကိုအခုလိုဇလန်းကောင်းကောင်းလေးတွေပြောပြကြတာကိုကျွန်တော်မရှင်းတာတခုလောက်မေးပြရစီဘေးမှနားထောင်နေသူတို့ကဝင်ပြီးတော့ပြောလိုက်ပါတယ်မေးပါဗျာမေးပါကျွန်တော်တို့ရဲ့ဗုဒ္ဓဘာသာမှာကောင်းတာလုပ်ရင်ကုသိုလ်ဖြစ်တယ်မကောင်းတာလုပ်ရင်အကုသိုလ်ဖြစ်တယ်လို့ဆိုကြတယ်လေကံကံရဲ့အကျိုးပေးဆိုတာလည်းရှိတယ်ကျွန်တော်ပြောချင်တာကဗျာဥဖို့တို့ကမိသားစု၄ယောက်စလုံးကိုတပ်ဖြတ်ခဲ့တာကြောင့်အဲ့ဒါရဲ့အာကုတ္တကံတွေကိုသူမခံရဘူးပြီးတော့မှုန်တိုင်းမိပြီးပင်လေထဲမှာမျောနေတာတော့နေအပူချိန်ပြင်းတဲ့အချိန်မှာတိမ်ကြကြီးကလိုက်ပါဖုံးအုပ်ပေးပြီးတော့အပူဒဏ်တက်တောင်ဖန်တီးပေးနေတာအဲ့ဒါဘာကြောင့်လဲဆရာဒီလိုရှိပါတယ်ငါညီပြောတာလည်းမှန်ပါတယ်ဗုဒ္ဓဘာသာအလိုအရာကောင်းတာလုပ်ရင်ကောင်းကျိုးကိုခံစားရမယ်မကောင်းတာလုပ်ရင်မကောင်းကျိုးကိုခံစားရမယ်ဒါကတော့ရှောင်လဲလို့မရှိနိုင်ဘူးချက်ချင်းလငယ်အကျိုးမပေးသေးပေမဲ့သူ့အချင်းအခါကိုရောက်လာရင်တော့ကောင်းကျိုးရောဆိုးကျိုးရောဆောင်လွဲလို့မရနိုင်ဘူးလေအဲ့ဒီအပြင်အချို့ဆိုရင်လေဒီဘဝမှာကောင်းတာလုပ်ပေမဲ့ဒီဘဝမှာခံစားချင်မှခံစားကြရတာအရင်ဘဝကအာကုတ္တကံတွေမကုံသေးသေး၍အချို့ကမပေးသေးဘူးလေအဲ့ဒီအာကုတ္တကံတွေကုန်မှကုတ္တကံကအချို့ပေးတယ်အချို့ပေးတာကလည်းဒီဘဝမှာမဟုတ်ရင်နောက်ဘဝနောက်ဘဝတိုင်အောင်ဖြစ်သွားနိုင်တယ်အဲ့ဒီလိုပဲကွာဒီဘွားမှာလောက်ခဲ့တဲ့အာကုတ္တကံအကျိုးအပေးကအရင်ဘွားကပြုတ်ခဲ့တဲ့ကုတ္တကံအကျိုးအပေးတွေကြီးမားလို့နေသိရင်အဲ့ဒီအကျိုးဆက်ကိုမခံရသေးဘူးကုတ္တကံအကျိုးအပေးကုန်သွားတဲ့အချိန်နောက်နောက်ဘဝတွေမှာမလွဲမသွေကိုခံစားမှာကိုပြုတ်တဲ့ကံပဲ့တင်ခံကို့ထံပြန်လာမည်ဆိုသလိုပေါ့အဲ့ဒါကိုလည်းဖျားဟောတဲ့တရားတော်တွေမှာအထင်အရှားရှိပါတယ်လေးလာလို့ရနိုင်ပါတယ်ဟုတ်ကဲ့အခုလိုရှင်းပြတာကိုကျေးဇူးတင်ပါတယ်ဆရာ။စာရေးဆရာကြီးက
ကျွန်တော်တခုပြောဖို့လိုသွားတယ်ဗျ။ပြောစမ်းပါအောင်ဗျ။ဘာများလဲ။အခုကျွန်တော်ပြောခဲ့တဲ့သေးရွာနှခါပြန်ဥဖိုးတုဆိုတာကျွန်တော်ရဲ့အဖိုးဆိုပေမဲ့ခမရရဲ့ဇနီးចောင်းစီယာမရဲ့အဖိုးအရင်တော်တယ်ဗျ။သူ့အဖေဥအောင်ညွန့်ရဲ့အဖေအရင်ခမရဇနီးနဲ့ကြုံတဲ့ခါမောင်နှမဝန်ခွဲတယ်။အဲ့ဒီလိုဆက်လိုက်ရင်အဲ့ဒီဖိုးတုဟာခမရရဲ့အဖိုးလည်းဖြစ်သွားပြန်ရော။ဗျာ။ဟုတ်ကဲ့ပါခင်ဗျာစာရေးစရာဝန်းနိုင်ရှိပြီးသားရေးသားထားတဲ့သေရွာနှခါပြန်တဲ့ဥဖိုးတုဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါ යි ခင်ဗျာဇာတ်လမ်းလေးကိုဆောင်းအောင်ထားပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ